Hi ကဲကဲကဲဖြူပါရဲ့ follower တွေထဲမှာဒီလိုမျိုး skin condition တွေရှိလားဖြူပါကတော့အရင်သားမဖြူပေမဲ့ဒီလိုလေးပေါ့နော်ဖြူဝက်ချက်သိချင်းဒီဗီဒီယိုလေးကိုကြည့်နော်ဟိုဟာထမိန်နေကြက်ကြက်ဝတ်လို့ခါမှာကြွတ်တက်တာတို့ဗောင်မီတိုဝတ်ချင်ပြီးတော့တင်မအောင်မှာညိုနေတာတောက်တစ်ခုကဂုတ်မှာမဲနေတာမျိုးတွေရှိတတ်တယ်လက်ဖြန်နေလက်တရောင်စစ်လေးတွေလက်ချောင်းလေးတွေမှာညိုမဲနေတဲ့သူတွေအတွက်ဆိုရင်ဖြူပါက Major K Beauty ရဲ့ Exfoliate Body Mask လေးနဲ့မိတ်ဆက်ပေးခြင်းပါတယ်ဖြူပါကတော့အဓိကဒူးမဲတာနဲ့ဂျိုင်းမဲတာအတွက်အမြဲတမ်းလိုလိုသုံးပြတဲ့ Body Mask လေးပါဒီထဲမှာသုံးမယ်ဆိုရင်ပစ္စည်းနှမျိုးလိုတယ် Major K Beauty ရဲ့ Body Mask လေးရဲ့ Plastic Wrap ရဲ့အကေအရာမရှိရင်ကြိုးကြိုးကိုသုံးလို့ရတယ်နော်ဗီဒီယိုထဲမှာတော့ဖြူပါကအားလုံးကိုဒူးမှာပေါင်းတင်ပြမှာဖြစ်ပါတယ်ရီချိုးတန့်စင်ပြီးသားဓမ္မမဟုတ် Scrap တိုက်ပြီးသားအသားရည်ပေါ်မှာMajor K Beauty ကိုလိုတလောက်လေးတိတိချာချာအသားရဲစိတ်ဝင်သွားအောင်ခတ်ထူထူလေးလိမ့်ပေးစေချင်တယ်ပြီးရင်တော့လေလုံအောင်လို့တေချာလေး wrapping paper နဲ့wrapping plastic လေးနဲ့တေချာလေးပတ်ပေးလိုက်ပါဖြူပါကတော့အဓိကဒူးကငငယ်တဲ့ကချော်လဲတဲ့ဒဏ်ရာလေးတွေရှိတာကြောင့်ရောတေချာကြည့်မယ်ဆိုလို့ရှိရင်တော့ဒူးအရမ်းမဲနေရမဟုတ်ပေမဲ့ဒူးကိုပို့ပြီးတော့ဝင်းလာအောင်သုံးပြတယ်ဒါကတော့ကျမရဲ့အဓိကပရိသတ်ဖြစ်ပါတယ်သူ့ကိုခဏလေးကခိုင်းတာပါသူကလုံးဝမကတတ်ပါဘူးပြီးရခါကြတော့ဖြူပါဆိုလို့ရှိရင်အဓိကဂျိုင်းနဲ့ဒီတရောင်စစ်ဆိုလို့ရှိရင် wrapping paper တစ်ခါကြပတ်ရတာမလွယ်တဲ့အတွက်ကြောင့်ခပါပါလေးစီအမြဲတမ်းသုံးပေးတယ် Major K Beauty ရဲ့ Exfoliate Body Mask လေးကသုံးမယ်ဆိုလို့ရှိရင်ကိုက sensitive skin ဆိုရင်15မိနစ်ကနေမိနစ်20အထိထားလို့ရတယ်သူ့ရဲ့ texture လေးကလုံးဝ watery creamy texture လေးဖြစ်ပြီးတော့ဥမာဖြူပါဆိုလို့ရှိရင်တော့နာရီဝက်ကနေ45မိနစ်လောက်ထားတယ်ပြီးရင်တော့ဖြူပါပြန်ပြီးတော့ wrapping paper လေးကိုချွတ်လိုက်ပြီးဆိုရင်လုံးဝအသားထဲမှာ6ကပ်ပြီးစီးကပ်ပြီးတော့ဆက်ပြင်းနေရမျိုးမကြံဘူးအဆိုတက်လည်းကြံတယ်ဖြူပါကတော့ရေပြန်ဆေးချတာမျိုးမဟုတ်ဘဲနဲ့ရေစိုးဝတ်လေးနဲ့ပဲတုပ်ပေးတယ်ပေါ့နော် harmful ဖြစ်တဲ့ chemical တွေလုံးဝမပါတဲ့ exfoliating mask လေးကိုတစ်ပတ်မှတစ်ချိန်ကနေနှစ်ချိန်အထိအသုံးပြုလို့ရတယ်အဲ့တော့ဖြူပါကတော့အရင်သဘောကျနေပြီအားလုံးအတွက် page လေးလည်းထည့်ပေးထားရနော်